Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာစာဒီ page အကြောင်းဖြစ်ပါတယ်ဒီ page ရဲ့ issue ရဲ့ page ကိုလည်းအဝိုင်အောင်ဖြစ်နေပါတယ်အဲ့ဒီအဝိုင်အောင်နဲ့အစင်းအောင်လုပ်ဖို့လို့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်ဒီ page အောင်လည်းမသိနားမလဲဘူးသူရဲ့ page မှာဘယ်လို content မျိုးတင်ခဲ့မိတယ်ဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်အတွက်ကြောင့်သူရဲ့ page ကိုလည်းအဝိုင်အောင်ဖြစ်သွားခဲ့တယ်ဆိုတော့ကျွန်တော်ပြပြပြီးအားလုံးနားလည်သဘောပေါက်အောင်ကျွန်တော်ပြပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page က gaming page တစ်ခုဖြစ်ပါတယ်သူရဲ့ page မှာဆိုရင်သူရဲ့ကိုယ်ပိုင် gaming live stream တင်တာဥစ္စာရှိရဲ့ copy content နဲ့ပတ်သက်ပြီးဘာတစ်ခုမှမတင်ထားတဲ့အတွက်ကြောင့်သူရဲ့ page မှာဘာကြောင့် issue လာတယ်ဘာကြောင့် page ကိုလည်းအဝိုင်အောင်ဖြစ်သွားခဲ့တယ်ဆိုတော့ကျွန်တော်ပြပြပြီးအားလုံးနားလည်သဘောပေါက်အောင်ကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် page owner ပြောရတဲ့အတိုင်းကျွန်တော် page quality ကျွန်တော်တစ်ချက်ယူပြရမယ်ကျွန်တော် page quality error တစ်ခုတက်သွားခဲ့တယ် page quality အနည်းအောင် over ဖြစ်သွားခဲ့တယ်ဆိုလို့ရှိရင်ကျွန်တော် page မှာ reach engagement ကျသွားခဲ့တယ်ဘာလို့လဲဆိုလို့ရှိရင်ကျွန်တော် live stream တင်တဲ့ဥစ္စာကျွန်တော်တင်တဲ့ content တွေလူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေနဲ့ passive ရောက်တဲ့အတွက်ကျွန်တော် reach engagement ကျသွားခဲ့တယ်ဖြစ်ပါတယ်တကယ်လို့ zero page ဘာညာဆိုလို့ရှိရင်တော့0 ကျသွားခဲ့တယ်တကယ်လို့ gaming page ဘာညာဆိုလို့ရှိရင် start income ဘာညာနည်းနည်းရောနေတော့ခဲ့တယ်တချို့ဆိုလို့ရှိရင် start income မှာပိတ်တော့ခဲ့တဲ့အတွက်ကြောင့်မို့နည်းနည်း view ဆက်ဖို့လိုအပ်ပါတယ်အဲ့ဒီအတွက်ပတ်သက်ပြီးဒီနေ့ဒီဗီဒီယိုမှာဘယ်လိုပြည့်ပြင်သွားရမလဲဆိုတော့ဆက်ပတ်သက်ပြီးအားလုံး step by step လို့ကျွန်တော်ပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ကျွန်တော် page ကိုလေးကျွန်တော်တစ်ချိန်ပြပါမယ် Okay ကျွန်တော်ဒီမှာကျွန်တော် page ကိုလေးအဝိုင်အောင်ဖြစ်ပြီးတော့အောက်မှာ biolution fs ဆိုပြီးမှလာထားပါတယ်ဒီ biolution ဆိုတော့ကျွန်တော်တနည်းအားဖြင့်ပြောမှဆိုလို့ရှိရင် copy strike တစ်ခုဖြစ်ပါတယ်ဒီ page မှာကျွန်တော်တစ်ချက်ကြည့်မှဆိုရင် copy strike 3ချိန်လာတာဥစ္စာရှိရဲ့ဒီဥစ္စာအားလုံးမှာသူကိုယ်တိုင် live stream လွှင့်ထားတဲ့ထဲမှာ copy strike ထိတာဖြစ်ပါတယ်ဒါပေမဲ့ဒီ page owner ကျွန်တော်ပြောတယ်သူ live stream လွှင့်နေတာကသူရဲ့ကိုယ်ပိုင် live stream လွှင့်နေအခြားလူရဲ့ပတ်သက်ပြီးဘာတစ်ခုမတင်ဘူး that party ရဲ့ content မရှိပဲသူတို့ content ဘာတစ်ခုမတင်တဲ့အတွက်ကြောင့်သူရဲ့ page မှာ original content မတင်ရတဲ့ဘာကြောင့် copy strike လာလဲဆိုတော့ပတ်သက်ပြီးနားမလည်အများကြီးရှိတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်သူရဲ့ video ဘာညာအားလုံးကျွန်တော် check out လုပ်တယ်သူ live stream လွှင့်ထားဥစ္စာနဲ့ပတ်သက်ပြီးအားလုံးကျွန်တော် check out လုပ်တယ်ဆိုတော့သူရဲ့ live stream လေးမှာကိုယ်ပိုင် live stream ဖြစ်မယ်သူရဲ့ live stream အနောက်မှာ background မှာတချင်းလေးတွေပါတယ်အဲ့ဒီတချင်းနဲ့ copyright တွေထိရဥစ္စာဖြစ်ပါတယ်ကျွန်တော် live stream လွှင့်နေတာအဲ့ဒီတချင်းလေးကျွန်တော်ဖွင့်လို့မရပါဘူးတချို့ကျရှိရမသိနားမလဲမလဲ YouTube channel ကနေ no copyright song လေး download ဆွဲပြီးတော့သူတို့ live stream လွှင့်တဲ့ခါမှာဇေယောနဲ့ live stream ဖြစ်တဲ့ game live stream ဖြစ်တဲ့သူတို့တင်တဲ့ခါတချင်းလေးတွေဖွင့်ရဥစ္စာရှိရမြင်းမြကြောလေးဆိုရင်ဇေယောနဲ့ကောင်းတဲ့ live stream လွှင့်အဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့ခါမှာသူတို့ page မှာအနည်းနဲ့အများ copyright တွေထိကြတယ်အဲ့ဒီဥစ္စာပတ်သက်လုံးဝလုပ်လို့မရဘူး YouTube channel no copyright song က YouTube channel အတွက်တည်တံ့ဖြစ်တယ် Facebook page အတွက် no copyright song က Facebook page အတွက် creator student မှာတည်တံ့ရှိပါတယ်ကျွန်တော်တို့မှာ match လုပ်လို့မရပါဘူး YouTube channel ဥစ္စာ Facebook page မှာသုံးလို့မရဘူး Facebook page no copyright song က YouTube channel မှာသုံးလို့မရဘူးအဲ့လိုမျိုးသုံးပြီးတော့ခဲ့လို့ရှိရင်ကျွန်တော် page ကကိုယ်ပိုင် content ဖြစ်တာနဲ့ဒီလိုမျိုး strike လေးလာမယ်ဒီလိုမျိုး strike တစ်လားထဲနဲ့3ချိန်လာမယ်ဆိုရင်ကျွန်တော် page delete ဖြစ်တော့နိုင်တယ် message ပို့တဲ့အပိုင်းလေးပေးတော့နိုင်တယ် post တင်တဲ့အပိုင်း live stream လွှင့်တဲ့အပိုင်းပေးတော့နိုင်တယ်ဆက်လက်ပြီးအမှားဖြစ်လို့ရှိရင် page က delete ဖြစ်တော့နိုင်တဲ့အတွက်ကျွန်တော်နည်းနည်းသတိထားဖို့လိုအပ်ပါတယ်ဒီ page owner လည်းကျွန်တော်အားလုံးနားလည်သဘောပေါက်အောင်ကျွန်တော်ပြောပြထားဥစ္စာရှိတယ်အခြား reason ကြောင့်ဖြစ်နေတဲ့ဥစ္စာလည်းအများကြီးရှိတယ်ဒါပေမဲ့ဒီ page မှာဖြစ်ပျက်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ပြောပြတဲ့ဥစ္စာဖြစ်ပါတယ် live stream သမားတွေတော်တော်များများဖြစ်ပျက်တဲ့ issue လေးနဲ့ပတ်သက်ကျွန်တော်ပြောပြတဲ့ဥစ္စာရှိရပါဘူး okay ကျွန်တော်တစ်ချက်ပြန်မယ်သူရဲ့ page ကိုတော့ပြမှာတစ်ချက်ကြည့်ပြီးမှဘယ်လိုသွားရမလဲဆိုဥစ္စာပတ်သက်ပြောပြမှာ affiliate team ကို step by step လုပ်ပြီးကျွန်တော်ပြောပြပေးမှာဖြစ်ပါတယ်Okay ကျွန်တော်သူ့ရဲ့ဗီဒီယိုလေးနည်းနည်း check out လုပ်ပြီးသွားပါမယ်ဒီ page owner နဲ့ကျွန်တော်စကားအသေးစိတ်ပြောတဲ့အချိန်မှာဒီ page owner အားလုံးနားလည်သဘောပေါက်မှာသူရဲ့ page မှာတချင်းပါတဲ့ live stream ပတ်သက်ပြီးအားလုံးဖြစ်မှာဒီ live stream ရှေ့ဆက်ပြီးလွှင့်တဲ့ခါမှာ background တချင်းပါညာပါတခုမှမထည့်ဘဲရိုးရိုးလေး live stream လွှင့်ပြီးသွားတဲ့အတွက်အားလုံးအဆင်ပြေဒါပေမဲ့သူစာ affiliate တင်မှုအဆင်သင့်ဖြစ်နေဒါပေမဲ့ကျွန်တော်တစ်ချက်ပို့ပြီးသိချအောင်ကျွန်တော်တစ်ချက် check out လုပ်ပြီးသွားမယ်တချို့ကျော်ရှိရဒီ live stream လွှင့်တဲ့ခါမှာသူတို့ပြောတာရှိရမှာကျွန်တော် page ကို share ပေးပါအောင်ကျွန်တော် page ကို share ပေးပါအောင်ဘာညာဆိုမှပြောတဲ့ဥစ္စာရှိရအဲ့ဒီအချိန်မှာကျွန်တော်ဒီလာကြည့်တဲ့ follower တွေ group တွေမှာ tag ကတက်တက် share မိတယ်ဒီတယောက်လည်းအဲ့ဒီ group မှာ share တယ်နောက်တယောက်လည်းအဲ့ဒီ group မှာ share တချို့ဆိုလို့ရှိရင် ID တစ်ခုနဲ့ထိုင်ပြီးတော့ patch share နေအဲ့လို share လို့ရှိရင် page အတွက် Facebook team ကကြည့်မယ်ဆိုအတင်းအတမလုပ်တဲ့ဆိုတော့ page ကို effect တစ်ခုဖြစ်စေအဲကြောင့်မို့ကျွန်တော် sharing လုပ်လို့မရပါဘူးတကယ်လို့ကိုယ့်ရဲ့ viewer ရိုးတတ sharing လုပ်လို့ဆိုရင်သူတို့ရဲ့ profile မှာ sharing လုပ်မယ်ဒါမှမဟုတ်ရင်သူတို့ဒီ group တွေမှာတစ်ခါတော့ sharing လုပ်မယ်ဒါပေမဲ့ ID တစ်ခုနဲ့တနေ့ကိုထိုင်မှာဒီ3ခေါက်4ခေါက်တဲ့ပို့လို့ရှိရင်လည်း effect ဖြစ်စေတယ်ပေါ့နော်ဒီအဲ့ဒီ ID တစ်ခုနဲ့လုပ်နေမှာဆိုလို့ရှိရင်အဲ့ဒီဥစ္စာနဲ့လုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တင်လိုက်တဲ့ content တွေကိုလူအများစီချက်ချင်းရောက်စီချင်တယ်ဘာညာဆိုလို့ရှိရင်ကျွန်တော် Facebook page ကို Facebook team ကိုဒေါ်လာအနည်းငယ်ပေးမှကျွန်တော် boost လုပ်ရမယ်အဲ့ဒီနီလန်တင်ပြီးရှိရတခြားနီလန်နဲ့ကျွန်တော်ဒီ share နေဘာညာလုပ်လို့မရဘူးပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် share ပေးကြပါအောင်ဆိုမှအဲ့လိုမျိုးရေးပြီးထားတာတကယ်လို့ဆိုရင်ဒီဥစ္စာ
right မရှိပါဘူးကျွန်တော်သူများ comment လာမယ်တကယ်လို့ကျွန်တော်တို့သူများ comment လာမယ်တဲ့ခါမှာသူတို့ comment အောက်မှာ reply ဆိုရှိအဲ့ဒီ reply နေမှာကျွန်တော် comment မှန်ပြီးတွားရပါမယ်เนาะဒီလိုမျိုးကျွန်တော်ဒီ share ပေးပါအောင်ကျွန်တော် page like လုပ်ပေးပါအောင် follow လုပ်ပေးပါအောင်ဆိုတော့စကားလုံးမျိုးတွေကျွန်တော်တို့အတွက်ဒီ issue တစ်ခုဖြစ်စေပါတော့ဒီအနည်းနဲ့အမြန်ကျွန်တော်ဒီပထမ step နဲ့ limited of content issues ဆိုမှဖြစ်စေပါတယ်ကျွန်တော်ဆက်လက်ပြီးအမှားလုပ်မယ်ဆိုရင်ကျွန်တော် page ကိုလေးဒီမှာ effect ပြတာပါเนาะ okay ဒီဥစ္စာပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီးဒီ page owner အားလုံးနားလည်သဘောပေါက်ထားဆိုရင်ဒီဥစ္စာကျွန်တော်တခါတည်း affiliate Timothy နဲ့ step by step လုပ်ပြီးကျွန်တော်ရေးတော့ပြမယ်အဲ့တော့ကျွန်တော် link တစ်ခုဖွင့်ထားရှိအဲ့ link ထဲကျွန်တော်ဒါရိုက်ရေးတော့ပြမယ် link တစ်ခုတည်းမြည်တော့ကျွန်တော်အိမ်တော့ Kida Studio ထဲမှာရေးတော့မှာကျွန်တော်ဒီ no copy song လေးတွေဘယ်နဲ့ကျွန်တော် download ဆွဲရမလဲဆိုတော့ စပတ်ကျွန်တော်ပြပြပေးမယ်အဲ့တော့ကျွန်တော်ဒီမှာ creativity tool ဆိုရှိဒါလေးကျွန်တော်တစ်ချက်နေလို့ရှိရင်ကျွန်တော်ဒီမှာ live dashboard outlet ထဲမှာကျွန်တော်ဒီမှာ song collection ဆိုပြီးရှိဒါလေးကျွန်တော်တစ်ချက်နေတော့ရပါမယ် okay ကျွန်တော်ဒါလေးကိုနေလိုက်ဆိုကျွန်တော်ဒီမှာတစ်ချင်းနဲ့အများကြီးရှိကိုကြိုက်တဲ့တချင်းကျွန်တော်ဒီက download ဆွဲတော့ရတယ်ကျွန်တော်ဒီမှာတချင်းအများကြီးရှိပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုအားလုံး search လုပ်တော့ရကိုဘယ်ပုံနဲ့ကြိုက်လဲအားလုံးဒီကနေရွေးပြီးတော့ရတယ်ပြီးလို့ရှိရင်တကယ်လို့ကျွန်တော်ဒီကနေ search လုပ်ပြီးတော့လဲရပါတော့အခြားနေရာဥစ္စာကျွန်တော်ယူပြီးသုံးလို့မရပါဘူးဒီ YouTube channel no copy song လေးပါညာလဲယူသုံးလို့မရပါဘူး Facebook page အတွက်တည်တဲ့ဒီမှာထုတ်ပေးထားဥစ္စာရှိရဲ့ဒီရက်တချင်းလေးပဲကျွန်တော်ယူသုံးလို့ရအခြားနေတချင်းလုံးဝယူသုံးလို့မရဘူး okay ဒီဥစ္စာနားလဲသဘောပေါက်လို့ကျွန်တော် affiliate payment နေရာကျွန်တော်ဒါလိုက်ယူတော့ပြမယ် okay ကျွန်တော်ဒီနေရာလာမယ်ဒီနေရာလာပြီးတော့ကျွန်တော်ဒီဥစ္စာမှာတစ်ချက်ကျွန်တော်တောင်းပါဘူးကျွန်တော်ဒီမှာဆိုရင် Facebook page affiliate from လို့ရှိရဒါလေးကျွန်တော်တစ်ချက်တွားရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော် page နဲ့ပတ်သက်ပြီးတောင်းမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ decoration စာသားလပလေးရေးပြီးတွားရမယ်ဥစ္စာရှိအဲဥစ္စာကျွန်တော်တစ်ခါတည်းရေးထားပြီးတဲ့ရှိရမှာဘာလို့ဆိုကျွန်တော်တစ်ခုချင်းစီလုပ်နေမှာဆိုရင်အားလုံးအတွက်အချိန်ကအရင်ကြာသွားမှာဆိုတော့အတွက်ကြောင့်မဟုတ်ဘူးเนาะ okay ဒီမှာပါเนาะဒါလေးကျွန်တော်တစ်ချက်ဒီမှာဒါလေးနည်းနည်းပါနေတယ်တကယ်လို့လူကြီးမင်းတို့ account မှာဒီပုံစံအတိုင်း issue ပါညာဖြစ်တဲ့ဒါမှမဟုတ် page ကိုအနည်းငယ်ဖြစ်တဲ့ပါညာဆိုလို့ရှိရင်ကျွန်တော်တို့ service ပေးလို့ရပါတယ် okay ကျွန်တော်ဒီမှာဆိုလို့ရှိရင်အားလုံးထည့်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page URL link ပါတယ်ပြီးလို့ရှိရင် page နာမည်ပါတယ်ပြီးလို့ရှိရင်ဘာကြောင့်ဘလို့ကြောင့်ဖြစ်ခဲ့တဲ့ဆိုတော့ဥစ္စာနဲ့ပတ်သက်အားလုံးနားလည်သဘောပေါက်အောင်ကျွန်တော်ရှင်းပြမှာကျွန်တော်ဒီ send ဆိုတာပို့လိုက်ရှင်ဒါ Facebook team တဲ့ကို review ထဲကိုရောက်တော့ခဲ့သူတို့ပြန်မကျွန်တော်တို့24နဲ့ hour 48နဲ့ဒါမှမဟုတ်တစ်ပတ်အတွင်းမှာသူတို့ပြန်လဲ rebrand ပြန်လာမယ်ဒီတစ်ဆင့်ပြီးတော့ချက်ပြီးကျွန်တော်ဒီနောက်တစ်ဆင့်ကျွန်တော်တော့ affiliate တင်မှာဥစ္စာရှိသေးကျွန်တော်တစ်ခါတည်းမပြီးသေးပါအဲ့တော့ကျွန်တော် link တစ်ခုဖွင့်လိုက်ရှင်အဲ link ထဲကျွန်တော်ဒါလိုက်တော့ပြန်မယ်okay ကျွန်တော်ဒီနေရာလာပြီဆိုလို့ရှိရင်ကျွန်တော်ပြန်မတစ်ချက်ပြန်မ page quality နေရာသွားမယ် page quality နေရာသွားမှကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ပို့မယ်လားကျွန်တော်ဒီဖြစ်တဲ့ issue နဲ့ပတ်သက်ပြီးကျွန်တော်ဒီ subject နေရာမှာပေါ့နော် okay အဲ့မှာထပ်ပြီးဆိုကျွန်တော်ဒီမှာ decoration နေရာမှာကျွန်တော်အခုနဒီစာသားကိုကျွန်တော်တစ်ချက်ပြန် copy ကူးမှထည့်လိုက်ပါမယ် sorry backup copy ပြီးရင်ဒီမှာထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ chunk file ဆိုတဲ့နေရာရှိအဲ့ဒီ chunk file နေရာမှာကျွန်တော်ဒီဥစ္စာကျွန်တော် screenshot ဆွဲပြီးကျွန်တော်တစ်ချက်ထည့်ရပါမယ်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် okay ဒီပုံစံလုပ်လိုက်ပါမယ်သူတို့ဒီထင်းထင်းရှားရှားဖြစ်အောင်เนาะကျွန်တော်ပုံ highlight လုပ်ပေးထားတဲ့ပုံစံမျိုးဖြစ်အောင် okay ပြီးလို့ရှိရင် save လုပ်လိုက်ပါမယ် okay ကျွန်တော်ပြီးပြီဆိုရင်ကျွန်တော်ဒီဘက်ပြန်လာပြီးမှဆိုတော့ကျွန်တော်ခုန screenshot ဆွဲပြီးသွားပြီဆိုကျွန်တော်ပြန်မှာဆွဲတဲ့နေတစ်ချက်ပြန်သွားလိုက်မယ်သွားပြီးဆိုကျွန်တော်ဒီမှာokay နေလိုက်မယ်လို့ရှိရင်ကျွန်တော်ဒီမှာဆို attach file ဖြစ်ပြီးလာရင်ပေါ့ okay ဒီပုံစံဖြစ်တော့ချက်ပြီဆိုလို့ရှိရင်ကျွန်တော်ဒီချက်ပြန်ဆွဲဆန်းပြမယ်ဒါကြောင့်ကျွန်တော်တို့ခုနကတော့ပို့လိုက်တဲ့ဥစ္စာပဲကျွန်တော်ဒီမှာထည့်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ send ဆိုတော့ပို့လိုက်ပါမယ်အိမ်ဆိုကျွန်တော်ဒီ affiliate မတင်ခင်ကျွန်တော် page မှာဘလို့အမှားမျိုးရှိခဲ့တဲ့ပါရှိအဲ့ဒါအလုံး clear ဖြစ်တော့ချက်ပြီဆိုမှလည်းကျွန်တော်ဒီဥစ္စာတော့ပို့ရပါမယ်ဒီပုံနဲ့ဖြစ်တော့ခဏဆောင်ပြီးတချို့ဆိုရင် pack နဲ့ပိတ်ပြီးထွက်တော့ဥစ္စာရှိအဲ့လိုမျိုးပိတ်လို့ရှိရင်ကျွန်တော်ဒီ review ပို့နေလို့ရှိတဲ့ 100% successfully မဖြစ်သေးပါဘူးဒီနေ့ကျွန်တော်စောင့်ပြရဒီမှာဆိုအလုံးလေးလဲနေပါတော့ခဏလေး okay ကျွန်တော်ဒီဥစ္စာစောင့်နေတဲ့အချိန်ကြာကျွန်တော် skip လုပ်ပြီးသွားလိုက်ပါမယ်ကျွန်တော်နောက်တင်နေ affiliate တင်မှုရှိရမလို့ဒီ page နဲ့ပတ်သက်တော့ copyright issue နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော်နောက်တင်နေရဥစ္စာရှိအဲ့တင်နေကျွန်တော်ယူသွားပြမယ် okay ကျွန်တော်ဒီနေရာလာပြီးဆိုကျွန်တော်ဒီမှာအားလုံးစာရေးပြီးထည့်ထားတယ်စာရေးပြီးထည့်ထားဆိုရင်ကျွန်တော်ဒီကနေ send ဆိုတော့ပို့လိုက်ရင်ဒါ Facebook team လေးရောက်သွားခဲ့ပြီ okay ဒီလိုမျိုးပို့လိုက်လို့အားလုံးပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာ24နဲ့ hour 48နဲ့စောင့်ရမယ်ဒါမှမဟုတ်တစ်ပတ်စောင့်ရမယ်တစ်ပတ်နဲ့ပို့ရင်လည်းပို့မယ်အရင်တော့ normal အပြည့်ဆိုလို့ရှိရင်24နဲ့ hour 48နဲ့ဒါမှမဟုတ်တစ်ပတ်အတွင်းမှာသူတို့ပြန်ကျွန်တော်ဒီFacebook support box မှာသူတို့စာပို့လာတယ်ဒါမှမဟုတ်ကျွန်တော်ဒီ admin
email မှာစာပို့လိုက်အဲ့ချိန်မှာကျွန်တော်တစ်ချက်ပြန်ကြည့်မယ် reply ပြန်တော့ဒါမှ chat ထိုင်ထိုင်ရဥစ္စာရှိရပါတော့သူတို့ဒီအများဆုံးကျွန်တော်တို့ဒီဖြည့်ရှင်းပေးတယ်အခုချိန်မှာကက်ယောဂါကြောင့်သူတို့နည်းနည်းကြာတဲ့ဥစ္စာရှိရဒါပေမဲ့တစ်လားလောက်လည်းကြာဖို့နိုင်တယ်15ရက်လောက်လည်းကြာဖို့နိုင်တယ်ကံကောင်းလို့ရှိရင်တစ်ပတ်အတွင်းမှာချက်ချင်းပြန်ရတဲ့ဥစ္စာမျိုးလို့ရှိရပါတော့ okay ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးအကောင့်မှာဒီ post နဲ့ issue ဖြစ်တဲ့ issue အမျိုးမျိုးကြုံတွေ့နေရလို့ဆိုရင်ကျွန်တော်တို့သတိရမှတစ်ချက်လောက် contact လုပ်မှမြင်မြုံနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်